ตอนนี้เนี่ยเสียว่าจะช่วยซีเซนเป็นอะไรซีเซนเป็นบุตอนนั้นสุจิกาคุณยี่ตอนช่างตู้เย็นชีนี่พูดกับพี่ว่าเลยที่นี่เนี่ยพี่เราคุยเรื่องเรื่องชีฉันคุ้มมาพี่เราเดที่นั่นเดียกคุยมาได้ไหมชีนี่พูดเนี่ยนายว่าแค่ด้วยส่งเงินยังไงมาตอนนั้นสุจิกาคุณรู้เจ้าจ้าแกแล้วว่าตอนนั้นสุจิเนี่ยตู้ดบาร์เรทเต็งเต็งขยันเลยตู้เนี่ยมีตาสูงเหมือนสุสุบังโกเนี่ยตู้เย็นใจจิโร่คุยเรื่องด้วยคุณรู้คุณยี่ตอนนั้นลูกชีนี
မိသားစုဒီအခုအမေနဲ့အတူနေတဲ့မိသားစုစောင့်ဝင်နေရေးအတွက်သူကဟိုဥစားပေါ့နော်ငွေလည်းနည်းနည်းနဲသွားပြီပေါ့နော်အဲ့ဒီအတွက်ကိုလည်းဟိုသူကအဲ့လိုမျိုးကျမတို့စောင့်ရက်ပေးနိုင်ရင်လည်းစောင့်ရက်ပေးပါပေါ့အဲ့လိုမျိုးတော့မှာပါလေရှင်နောက်ဆေးလေးလည်းလိုအပ်တဲ့ဆေးလေးတွေနောက်နှစ်ပတ်တစ်ခါအဲသူတို့တက်ဆိုင်ရာဌာနကတော့ပြောပါတယ်တဲ့ဒီလိုသူတို့စီစဉ်ပေးမယ်လို့ပြောပါတယ်ဒါပေမဲ့အမေကတော့အဲ့လိုမျိုးစီစဉ်တာမလိုချင်ဘူးပေါ့နော်မလိုချင်တဲ့အတွက်ကြောင့်မို့လို့ဟိုကိုဖတာကိုပဲဟိုကျမတို့တတ်နိုင်ရင်တော့လုပ်ပေးပါလို့အဲ့လိုမျိုးတော့ပြောပါတယ်ရှင်ဒီခွေးလေးအပါအဝင်ကိုဦးလုံးကအမေနဲ့အတူတူရှိပါတယ်ရှင်ဒီကျမတို့ရှိမှကကြတော့ငွေကြေးကဒီဟိုကအစင်မပြေရောပြေပါမလားလို့တော့မေးပါတယ်ဒါပေမဲ့ဒီကျမတို့ရှင်းနေဒီဘက်ကနေတော့တတ်နိုင်တဲ့တော့ဆောင်ရွက်ပေးမယ်လို့တော့ပြောခဲ့ပါတယ်ရှင်လောလောဆယ်လက်ထဲမှာ350လောက်ရှိထားမှအစင်ပြေမယ်လို့ပြောကြောင်းနဲ့ရှင်းနေဖွဲ့မှတစ်ဆင့်ဖန်စီထိမ့်သိမ့်ထားသူတွေနဲ့ညှိနှိုင်းကဆောင်ရွက်ပေးဖို့မြစ်တာရက်ခံနေလို့သူကဆက်ပြောပါတယ်။ဒါအပြင်နိုင်ငံတော်သမ္မတဦးဝင်းမြင့်ဒေါက်တာမျိုးအောင်တို့နဲ့လည်းတွေ့ဆုံခွင့်ရဖို့တရားခွင်မှာတောင်းဆိုတယ်လို့ဒေါ်မင်းမင်းဆိုကပြောပါတယ်။ဦးဝင်းမြင့်ရဲ့ဒေါက်တာမျိုးအောင်ရဲ့အမေစုရဲ့၃ဦးတွေ့ဆုံပြီးတွေ့ဆုံခွင့်ရဖို့ပေါ့နော်။အဲ့ဒါကိုလည်းအမေကဒီတရားခွင်ထဲမှာလည်းတောင်းဆိုပါတယ်ရှင်။တောင်းဆိုပါတယ်။ဒီ၃ဦးစလုံးကလည်းအမှုတွေထဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့တွေ့ဆုံပြီးစကားပြောခွင့်ရဖို့တောင်းတဲ့အခါမှာဒါသူကြီးကတော့ဒီသက်ဆိုင်ရာထိန်းသိမ်းထားတဲ့တာဝန်ရှိတဲ့လူတွေနဲ့ညှိနှိုင်းပြီးဆောင်ရွက်ပါလို့ပြောပါတယ်ရှင်။ကျမတို့အဲ့ဒါကိုလည်းဒီထိန်းသိမ်းထားတဲ့လူတွေနဲ့တခါတည်းအမိနဲ့တွေ့ပြီးတော့မှအကုန်စုပြီးတော့မှတောင်းဆိုပါတယ်။နိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်ကျူးလေတဲ့နိုင်ငံတော်မတည်မငြိမ်ဖြစ်စဉ်ရန်လှုံ့ဆော်သည့်ပုံမှန်905ခါခွေနိုင်ငံတော်လျှော့ချက်ဥပဒေပါဝင်ရန်ကုန်နဲ့နေပြည်တော်မှာပုံမှန်6ခုခွဲခြားပြီးအမှုဖွင့်လှစ်ထားပါတယ်။ဒီကနေ့တရားခွင်မှာတော့ဒေါက်တာဆန်းစုကြည်ကိုဆွဲထားတဲ့အမှုတွေကိုရပ်ပေါင်း180အတွင်းအပြီးပြက်စစ်ဖို့တရားရုံးကသဘောတူခဲ့ပြီးအပတ်စဉ်တနင်္လာအင်္ဂါနေ့တိုင်းမှာရုံးထုတ်စစ်ဆေးဖို့ရှိတယ်လို့သိရပါပါတယ်ခင်ဗျာ။